အလုတ်ခုလုတ်တဲ့နေရာမှာရှုံးလာပဲဖြစ်မြတ်တာပဲဖြစ်ခံနိုင်ရှိရမယ်ဒါတွေအားလုံးလည်းကြိုတွေးပြီးသားကြိုတွက်ပြီးသားပေါ့နော်ချိန်တစ်ခုခွဲထားပြီးတော့မှတရုတ်ဆောင်ပိုင်းကိုလုပ်မယ်ဒီဆယ်မပြန်တက်ခွင့်ပေးတာပဲကျေးဇူးတင်ရမလို့တော့ဖြစ်နေတာပေါ့နော်ဟောမိုးရရှင်ထုတ်လို့ရေးကားတိုင်းမိုးရင်ကလည်းပြောပါရဲထုတ်လို့ရေးကားတိုင်းမှာမိုးပေါင်ပြီးတော့မတူတော့ဆောင်ဘူးပေါ့နော်ဟုတ်အမှုပညာအရာတော့ပြည်သက်တွေကြိုက်ကြတယ်ဝင်ဝင်အားဖြင့်တော့ရှုံးတယ်ဆိုတော့အလုတ်တစ်ခုလုတ်တဲ့နေရာမှာရှုံးလာပဲဖြစ်မြတ်တာပဲဖြစ်ခံနိုင်ရှိရမယ်ဒါတွေအားလုံးလည်းကြိုတွေးပြီးသားကြိုတွက်ပြီးသားပေါ့နော်အမျက်ရှိလာရင်လည်းညက်တဲ့တောင်ခံနိုင်တယ်လို့အရှုံးရှိလာလဲအရှုံးတောင်ခံနိုင်ရမယ်ဆိုတော့အလုံးလုံးတဲ့လူလည်းတော့နှလုံးသွင်းထားကြမှာပေါ့ဘာလို့လဲဆိုတော့ဒီစီးပွားရေးလုပ်တဲ့နေရာမှာအမျက်ကြီးပဲအနိုင်ကြီးပဲချိလို့မရအောင်အရှုံးလို့ကိုယ့်အတွက်လိုအပ်ချက်ဆိုတာရှိတယ်အဲ့တော့အရှုံးကြီးဖြစ်လာလို့ရှိရင်ရင်ဆိုင်နိုင်ရမယ်နောက်ဒီချိန်မှာဒါမျိုးမဖြစ်အောင်ဘာတွေပြန်လဲဖြစ်စီရမယ်စူးစမ်းရမှာကိုယ်ပိုင်ပေါ့နော်အထူးကတော့ဇက်ကိုပဲကြည့်ရဲပေါ့နော်ဇက်ကြိုင်လို့ရှိရင်ပြီးတော့မှဇက်နဲ့လိုက်ခတ်တဲ့သရုပ်ဆောင်လေးပြန်ယူရဲအထူးကတော့ပရိသတ်ကိုကိုယ်တိုင်လည်းပရိသတ်ကြောင့်နေနဲ့ခန်းစားပြီးတော့ဒီဇက်လေးဆိုကြိုက်နိုင်မလားဆိုတဲ့အတွေ့အလေးနဲ့ရိုက်ခဲ့တာပေါ့ဘယ်ဇက်မဆိုပေါ့နော်အဲ့ဒီကားထဲမှာဆိုမှခိုင်ဆိုလည်းရမ်းကောင်းတယ်ဥစဉ်ဝိုင်းဆိုလည်းအရမ်းကောင်းတာဆိုတော့လေဝိုင်းသရုပ်ဆောင်လေးရမ်းတော်ကြတော့လေအမခိုင်နဲ့ဥစဉ်ဝိုင်းဆိုတော့အရမ်းကြိုက်တယ်ကိုထွန်းထွန်းလည်းကြိုက်တယ်ကိုမီမော်ကိုလည်းကြိုက်တယ်အကောင်ကတော့နောက်ကိုဆက်လက်အဲ့ဒီနေရာမှာအကောင်ကလေးကိုသူ့ဟာနဲ့သူကွက်တီးလေးပဲပေါ့နော်ဆိုတော့ပြန်ကိုကိုတိုင်ပြန်ကြည့်တိုင်းလည်းမျက်ရည်ဝင်းမိရဲ့ပေါ့နော်အဲ့ကားလေးမျက်ရည်ကြမိရဲ့ပေါ့ဟုတ်ကားရှိရဲ့နောက်ထပ်ရက်ကိုလည်းရှိတယ်ဒါပေမဲ့ဒီနှစ်နဲ့ရှင်းနှစ်ကိုတော့ချိန်နေပါတယ်ရှင်ဘာလို့ဆိုတော့မိုးရက်လက်ချက်မှာမိုးရုပ်ရှင်ထုတ်လို့ရရနေဒါခုနှစ်ကားမြောက်ဆိုနောက်ထပ်၄ကားကျန်နေရေပေါ့နောက်ထပ်၄ကားတင်ဖို့တင်ခွင့်ရအောင်စူးစမ်းနေရေပေါ့နော်ဟုတ်ရုပ်ရှင်ထုတ်လို့ရတခုအနေနဲ့ကြတော့ action ကောင်း drama ကောင်းဒီဟာတာကောင်းပေါ့နော်မျှအောင်တော့ထုတ်လို့ခဲ့တာပေါ့ဒါပေမဲ့အခုချိန်ကမှဒီကားလေးဝင်ပြီးမရတယ်ပေါ့ဒါတော့အချိန်ခါအသက်ရွယ်กว่าမယ်ပြောလို့ရှိရင်မိုးကအချိန်တိုင်းလဲတရုတ်ဆောင်လို့ကိုမလုံးနိုင်ဘူးသူ့အချိန်သူ့ခါလေးလည်းရှိရဲဆိုတော့အချိန်တစ်ခုခွဲထားပြီးတော့မှတရုတ်ဆောင်ပိုင်းကိုလုံးမယ်ပြီးသွားလို့ရှိရင်လည်းထောက်လို့ဒီပိုင်းပရိုဂျူဆာကိုလည်းကိုရဲ့စီးပွားရေးအလုပ်တစ်ခုနေနဲ့လည်းလုပ်ကြမှာပေါ့ဆိုတော့ကိုကငါပါတဲ့စီးပွားရေးတစ်ခုလည်းလုံးမှာလည်းကိုကိုတိုင်းလည်းစိတ်ပါလက်ပါရှိသလိုကိုကိုတိုင်းလည်းတကယ်လုပ်ချင်တာလေအဲ့ဒါကြောင့်ကျွန်မစီးပွားရေးရအောင်ဝါသနာပါတဲ့အလုပ်ရအောင်ဆိုထောက်လို့ဒီပိုင်းကိုလည်းသွားမယ်အခု90ဒေဇိုင်းလည်းဖွင့်ထားတယ်တရုတ်ဆောင်ပိုင်းကတော့အချိန်တိုင်းကတော့ဟိုစိတ်ပေါ်မှုတရားပေါ့ကိုအချိန်နေအချိန်ခါရကိုစိတ်ပေါ်မှုတည်ပါတယ်ရှင်တူတူပဲပြန်မှန်းထားခြင်းအတူတူပဲနော်ဟုတ်3နှစ်လောက်ရှိသွားပြီပေါ့နော်အဲ့ဒီတော့ကတော့ခင်နဲ့အညီရိုက်ထားပေးမယ်အခုချိန်မှာတော့3နှစ်လောက်နေမှယူတင်ပြတာခွင့်ရတဲ့ကားလေးကပေါ့နော်ဟုတ်ဒီတစ်မှာပရိသတ်တွေကိုပျော်ရွှင်စရာစိတ်ကျူးလူစရာကားလေးနဲ့မိုးရုပ်ရှင်ထုတ်လို့ရတယ်ကျိုးစိုးလိုက်တာပေါ့ဟာအဲ့ခေတ္တကတော့ဒီအကောင်လုံးပေါ့နော်ဒီဟာတာတွေမှာအကောင်လုံးဟိုပါဝင်တရုတ်ဆောင်ပို့တော့တရုတ်ဆောင်ပိုင်းကတော့ကိုကိုတိုင်းတော့ယူချက်ရတော့ပေါ့ဟုတ်ပါတယ်အားရကျေနပ်ပါတယ်ရှင်ဘာလို့လဲဆိုအားလုံးကတော်ပြီးသားတက်ပြီးသားအမှုပညာရှင်တွေပဲဆိုတော့လေဟာတက်နိုင်လေဒီချိန်မှာပြန်တက်ခွင့်ပေးတာပဲကျေးဇူးတင်ရမလို့တော့ဖြစ်နေတာပေါ့နော်ဆိုတော့ခုချိန်မှာပြန်တက်ခွင့်ရတာပေါ့ပြပါလို့ပြောချင်ပါတယ်အပြင်မှာလည်းတရုတ်ဆောင်တွေပဲဖြစ်ထုတ်လုပ်သူတွေပဲဖြစ်ဖြစ်အမြင်နောက်ဆက်ပြီးတော့လဲခွန်အားရရှိသလိုရှေ့ဆက်ပြီးတော့လဲရိုက်နိုင်မှာပေါ့နော်အဲ့တော့ပြည်သက်ခွန်အားလဲလိုပါတယ်လို့အပြေးကြပါအောင်ပြောချင်ပါတယ်ရင်ချစ်ပါတယ်သူတို့တွေရှိလို့လဲဒီလမ်းတွေကိုဆက်ရှောက်နိုင်တယ်ဆက်ပြီးတော့ရက်တည်ဖို့ဆိုတာလဲသူတို့ခွန်အားပေးမှရတာဆိုတော့သူတို့တွေအပြေးရတဲ့ကြောင်လဲအရှိရင်တက်ကြလဲအမြဲရှေ့ဆက်သွားဖို့လဲစူးစမ်းနေရဲ့ရှေ့ဆက်ပြီးတော့သွားဖို့လဲအမြဲတမ်းကောင်းတဲ့မှာစဉ်းစားထားတယ်ပေါ့ကျိုးစားမှာပါတပည့်အတွက်လည်းအများကြီးကျေးဇူးတင်ပါတယ်လို့ဟုတ်